ဒီကနေ့ဇူလိုင်လ23ရက်နေ့ကမန်စီးတီးအသင်းပေါ် UEFA ကချမှတ်ထားတဲ့ဥရောပပြိုင်ပွဲနှစ်နှစ်ပိတ်ပင်ခံရမှုပြစ်ဒဏ်ကိုနိုင်ငံတကာအားကစားခုံရုံး CAS ကပယ်ဖျက်ပေးခဲ့ပါတယ်။ဒါကြောင့်လာမယ့်ရာသီချန်ပီယံလိဂ်ပြိုင်ပွဲမှာမန်စီးတီးအသင်းကိုပြန်လည်မြင်တွေ့ရတော့မှာဖြစ်ပါတယ်။မန်စီးတီးအသင်းရဲ့အယူခံအောင်မြင်မှုကြောင့်လာမယ့်နွေရာသီအပြောင်းအရွှေ့မှာဘယ်သူမှထင်မှတ်မထားတဲ့ကစားသမားတယောက်ပရီးမီးယားလိဂ်ကိုရောက်ရှိလာတော့မယ်လို့နိုင်ငံတကာအားကစားမီဒီယာတွေကထင်ကြေးပေးနေကြပါတယ်။သူကတော့အခြားသူမဟုတ်ပါဘူးဘာစီလိုနာအသင်းရဲ့တိုက်စစ်မှုလီယိုနယ်မက်ဆီပဲဖြစ်ပါတယ်ပြီးခဲ့တဲ့ဂျွန်လနောက်ဆုံးအပတ်တုန်းကစပိန်နိုင်ငံရဲ့ဩဇာအရှိဆုံးရေဒီယိုစတေရှင်တစ်ခုဖြစ်တဲ့ကယ်ရီနာ SER ကလာမယ့်2021ခုနှစ်မှာမက်ဆီတယောက်ဘာစီလိုနာကထွက်ခွာရောမယ်လို့အခိုင်အမာရေးသားခဲ့ပါတယ်အဲ့ဒီအချိန်တုန်းကလီယိုနယ်မက်ဆီကိုခေါ်ယူဖို့ငွေကြေးတက်နိုင်ခဲ့ရင်တော့သူ့ရဲ့လစာမွေကိုပေးနိုင်တဲ့အသင်းကဥရောပထိပ်သီး၅ခုမှာလက်ချိုးရည်လို့ရပါတယ်ရီယယ်မက်ဒရစ်ဂျူဗင်တက်Manchester United PSG အသင်းလောက်သာ Lionel Messi ရဲ့လောက်ခလာစာကိုပေးချေနိုင်တာဖြစ်ပါတယ်လက်ရှိချိန်မှာတော့ Man City အသင်းဟာလည်း Lionel Messi ရဲ့တစ်နှစ်လောက်ခလာစာဒေါ်လာ68သန်းကိုပေးချေနိုင်မဲ့အသင်းတွေနဲ့စာရင်းဝင်လာခဲ့ပြီးဖြစ်ပါတယ် Man City အသင်းဟာ Messi ရဲ့လာစာမွေတွေမကပါဘူးဘောနဲ့အပိုစူဂျေးတွေကိုပါလုံလုံလောက်လောက်ပေးနိုင်တဲ့အသင်းဖြစ်ပါတယ်လာလီဂါဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်တဲ့ဂျာဗီယာတီဘက်ကမန်စီးတီးအသင်းအယူခံအောင်မြင်ပြီးနောက်ဒီဘက်နှစ်တွေမှာ FFB စီးမင်းကကလပ်အသင်းတွေဒေဝါလီခံရမှုမှကာကွယ်ရေးနဲ့ဘန်နာရေးညီမျှမှုအတွက်အရေးကြီးလာပါတယ်။ CAS ကတော့ဒါကိုအရေးကြီးတဲ့ကိစ္စလို့သဘောမထားခဲ့ဘူးဆိုပြီးဝေဖန်ခဲ့ပါတယ်။မန်စီးတီးအသင်းပရိသတ်တွေအနေနဲ့တီဘက်ကမနာလိုတဝင်တိုပြီးဒီလိုပြောတာလို့ထင်ကောင်းထင်နိုင်ပါတယ်။တကယ်တော့ CAS ရဲ့ FFB စီးမင်းပေါ်ကင်တွယ်မှုတွေကိုစိုးရိမ်နေတာကတီဘက်တယောက်တည်းမဟုတ်ခဲ့ပါဘူး။စပါနီးပြမော်ရင်ဟိုလည်းပါဝင်ပါတယ်။မော်ရင်ဟိုကတေချာတာတစ်ခုကလာမယ့်ရာသီမှာ FFB စီးမင်းဆိုတာရှိမှာမဟုတ်တော့ဘူး။ပိုင်ရှင်အသစ်တွေလာကြမယ်။ပတ်စံတွေအများကြီးတုံးကြမယ်။နောက်ပြီးကစားသမားတွေကိုလစာတွေအများကြီးပေးပြီးဆွဲဆောင်ကြမယ်။ FFB စီးမင်းကိုလည်းကြောက်တော့မှာမဟုတ်ဘူး။သူတို့လှုပ်ချင်တိုင်းလှုပ်ကြလိမ့်မယ်လို့ပြောပါရယ်။ဒွန်းဘော်လုံးသတင်းစာရဲ့ဖော်ပြချက်အရမန်စီးတီးအသင်းဟာမက်ဆီကိုခေါ်ယူဖို့စဉ်းစားနေကြောင်းလည်းသိရှိရပါတယ်။မန်စီးတီးအသင်းမှာမက်ဆီကိုမြင်တွေ့ရဖို့ဖြစ်နိုင်တဲ့အချက်၃ချက်ရှိပါတယ်။ပထမဆုံးအချက်ကမက်ဆီကိုယ်တိုင်ကဘာစီလိုနာအသင်းကထွက်ချင်တယ်။နံပါတ်၂အချက်ကမန်စီးတီးအသင်းဟာချန်ပီယံလိဂ်ကစားကွင်းပြန်လည်ရရှိခဲ့ပြီးဖြစ်ပါတယ်။နောက်ဆုံးချက်ကတော့မက်ဆီနဲ့လက်ရှိမန်စီးတီးနီးပြဂွာရီယိုလာတို့ဟာကောင်းမွန်တဲ့ဆက်ဆံရေးရှိကြပါတယ်။ဒါပြင်မက်ဆီကိုခေါ်ယူနိုင်တဲ့အသင်းတွေထဲမှာမန်စီးတီးအသင်းကပဲမက်ဆီကိုခေါ်ယူနိုင်ဖို့အကောင်းဆုံးအခွင့်အရေးတွေရရှိထားပါတယ်။ဘာစီလိုနာအသင်းဟာမဟာပြိုင်မဲ့ရီယယ်မက်ဒရစ်အသင်းကိုသူတို့အသင်းရဲ့အဓိကကစားသမားရောင်းချမှာမဟုတ်သလိုရိုနယ်ဒိုကိုခေါ်ယူထားတဲ့ဂျူမင်တဲ့အသင်းကလည်းမက်ဆီကိုထက်မှန်ခေါ်ယူဖို့စဉ်းစားမှာမဟုတ်ပါဘူး။ United အသင်းကလည်းမက်ဆီကိုခေါ်ယူဖို့ဆန္ဒမရှိတာကြောင့် PSG အသင်းနဲ့မန်စီးတီးအသင်းတို့သာမက်ဆီအနေနဲ့ရွေးချယ်စရာတွေဖြစ်နေပါတယ်။မက်ဆီကိုခေါ်ယူဖို့အစီအစဉ်ရှိလားဆိုတဲ့မေးခွန်းကိုဂွာရီယိုလာကရာသီမကုန်မချင်းအပြောင်းရွှေ့ကိစ္စတွေကိုကျွန်တော်မပြောဘူးလို့ဖြေဆိုခဲ့ပူပါတယ်။လာမယ့်ရာသီမှာပရီးမီးယားလိဂ်ဖလားဘယ်အသင်းရောက်သွားမလဲဆိုတာအခုချိန်မှာမှန်းဆရခက်ပါတယ်။ဒါပေမဲ့မက်ဆီသာမန်စီးတီးရောက်သွားခဲ့ရင်လာမယ့်နှစ်ပရီးမီးယားလိဂ်ဖလားကိုမန်စီးတီးအသင်းကိုပေးလိုက်ပါလို့ပြောချင်ပါတယ်။